ာဝါရှင်တနင်္လာနေ့ time သတင်းဌာနမနက်ခင်းသတင်းအစီအစဉ်ရဲ့ဇူလိုင်လ3ရက်နေ့အတွက်နောက်ဆုံးရသတင်းတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ရှင်။ဒဝေခင်အတွင်းမှာရှိတဲ့ဖုန်ကြီးကျောင်းဆယ်ကျောင်းခက်ကတန်ကားတော်တွေစစ်ကောင်စီကိုစက်ကျင်းနဲ့ကန်ဆောင်တဲ့ပိတ်မောက်တာကိုဆက်လက်လှုံ့ဆော်နေတယ်လို့ပေါဝင်နေတဲ့တန်ကားတော်တွေကမိကြပါတယ်။လုံခဲ့တဲ့3ရက်ဇွန်လ30ရက်နေ့ကတဝဲခိုင်ကတန်ဃာတော်တွေလမ်းပေါ်မှာကြွေးကြော်တန်တွေနဲ့ချီတက်ပြီးစစ်ကောင်စီကိုပတ်တနေကုစနကန်ဆောင်တပိတ်မှောက်ခဲ့ကြပါတယ်။လက်ရှိမှာလည်းတဝဲခိုင်မှာရှိတဲ့ဖုန်ကြီးကျောင်းဆယ်ကျောင်းခန့်ကတန်ဃာတော်16ပါးဟာကန်ဆောင်တပိတ်မှာပါဝင်ပြီးဆက်လက်တပိတ်မှောက်နေတယ်လို့ဦးဆောင်ရမှာပါဝင်တဲ့တန်ဃာတော်တပားရဲ့မိကြချက်အရာသိရပါတယ်။အခုလှုပ်ဆောင်နေတဲ့ကန်ဆောင်တပိတ်ကိုမြန်မာနိုင်ငံမှာအမှန်တရားစုမှုပြီးလူတွေလူသားဆန်ဆန်ပြန်နေနိုင်မှတပိတ်ကိုပြန်လည်မယ်လို့ဦးဆောင်စီရတော်တပါကမိန့်ပါတယ်။ကန်ဆောင်တပိတ်ပြုလုပ်နေချိန်လမ်းမွန်ထွက်တဲ့တပိတ်လှုပ်ရှားမှုတွေကိုလည်းအခြေအနေပေါ်မူတည်ပြီးထပ်မံလှုပ်ဆောင်သွားဖို့ရှိတယ်လို့ကန်ဆောင်တပိတ်ဦးဆောင်စီရတော်ကမိန့်ပါတယ်။ရေပြူမြို့နယ်နဘူးလေဒေသကလဲရှောင်ရွာအနီးမှာစစ်ကောင်စီစစ်ကြောင်းနဲ့တုံလန်ရေးပူပေါင်းတပ်တွေထိတွေ့တိုက်ခိုက်မှုဖြစ်ပွားခဲ့ပြီးတုံလန်ရေးရဲဘော်တို့ထိခိုက်ကြဆုံးခဲ့တယ်လို့ဒေသခံတွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြောပါတယ်။ဇူလိုင်လ1ရက်နေ့ညနေပိုင်းမှာစစ်ကောင်စီစစ်ကြောင်းနဲ့တဝဲအထူးစီးပွားရေးဆိုအနီးတစ်ဝိုက်မှာလှုပ်ရှားနေတဲ့တုံလန်ရေးတပ်ဖွဲ့တွေနှစ်ဖက်ပစ်ခတ်မှုဖြစ်ပွားခဲ့တာလို့ဒေသခံတွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေစီကသိရပါတယ်။အဲ့ဒီတိုက်ပွဲမှာတုံလင်းရဲဘော်တဦးကြာဆုံးပြီးနှစ်ဦးဒဏ်ရာရတယ်လို့ကနဦးသိရပါဗျ။စစ်ကောင်စီဘက်ကထိခိုက်ကြဆုံးမှုအခြေအနေကိုတော့မသိရသေးပါဘူး။အဲ့ဒီနေ့မနက်ပိုင်းမှာပဲရေဖြူမြို့ကံပေါက်ဒေသကဇာတိရွာဘက်မှာတိုက်ပွဲဖြစ်တယ်လို့ဒေသခံတွေကပြောပါဗျ။နှစ်ဖက်ပစ်ခတ်မှုတွေရှိခဲ့တဲ့ဇာတိရွာနဲ့ခမောင်းကျောင်းရွာတွေကဒေသခံတချို့ဖမ်းဆီးခံရတာတွေလည်းရှိနေတယ်လို့ဒေသခံတွေစီကသိရပါဗျ။ချင်းပြည်နယ်မတူပီမြို့သိန်းတပ်ပွဲမှာလီရင်ပြည်တနက်ရရှိခဲ့တယ်လို့ချင်းကြီးနာအဖွဲ့ကဇူလိုင်လ1ရက်နေ့မှာဓာတ်ပုံတွင်နဲ့တကွထုတ်ပြန်ပါတယ်။မတူပီမြို့သိန်းတပ်ပွဲကနေရရှိခဲ့တဲ့ 40.5 ZPU လီရင်ပြည်စစ်တနက်ကြီးနှစ်လက်အပါအဝင်လက်နက်ကြီးလက်နက်ငယ်အများများကိုသိမ်းဆည်းရရှိတယ်လို့ချင်းကြီးနာအဖွဲ့ဝင် PDF ဇူလန်ကထုတ်ပြန်ထားပါတယ်။ချင်းညိနောင်စစ်စင်ရေး Operation CB အဖြစ်ဆင်နွှဲတဲ့ဒီတိုက်ပွဲအတွင်းမတူပီအခြေစိုက်စစ်ဗျူဟာစခန်းခမရ304နဲ့ခလာရ140တို့ကနေဟဝင်စာအမြောင်လီရင်ပြစ်စစ်တနတ်တွေအပါအဝင်လက်နက်အမြောင်များနဲ့ခဲယမ်းတွေသိမ်းဆည်းရမိခဲ့တယ်လို့ဆိုပါတယ်။ချင်းညိနောင်နဲ့ရခိုင်တပ်တော် AA တို့ပါဝင်တဲ့မဟာမိတ်ပူပေါင်းတပ်ဟာစစ်ကောင်စီရဲ့ခမရ304တရင်ကိုဇွန်လ18ရက်နေ့မှာသိမ်းယူနိုင်ခဲ့တယ်လို့ချင်းပြည်နယ်တောင်ပိုင်းမှာအကြီးဆုံးဖြစ်တဲ့မတူပီအခြေစိုက်စစ်ဗျူဟာနဲ့ခလာရ140တရင်တွေကိုတော့ဇွန်လ29ရက်နေ့မှာသိမ်းယူနိုင်ခဲ့တာပါ။တနင်္လာနေ့မြို့နယ်နဲ့ကျုံးစုမြို့နယ်ကကြေးရွာတွေကိုစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတိုက်ခတ်ခဲ့ပြီးအရသာထိခိုက်မှုတွေရှိခဲ့တယ်လို့ဒေသခံတွေနဲ့ဒေသတော်လှန်ရေးတပ်ဖွဲ့ဝင်တွေကသိရပါဗျ။မင်းကမွန်လွယ်12နိုင်ဝင်ခြင်းမှာကျုံးစုမြို့နယ်ဝါရည်ရွာနဲ့တနင်္သာရီမြို့နယ်အနောက်တရဖုံရွာတွေကိုအမိုင်တိုးရဟန့်ရင်နဲ့ဘုံစဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့တနင်္သာရီမြို့နယ်အခြေစိုက်ဒေသတော်လှန်ရေးတပ်ဖွဲ့ဝင်ကပြောပါတယ်။ဝါရည်ရွာနဲ့အနောက်တရဖုံရွာတွေဟာနေမြချင်းထိစပ်နေတဲ့ကြီးရွာတွေဖြစ်ပြီး6မိုင်လောက်ပဲကွာဝေးတယ်လို့ဒေသခံတွေကသိရပါတယ်။စစ်ကောင်စီတပ်ရဲ့အမိုင်တိုးရဟယင်ဟာဝါရည်ရွာကိုဘုံသီးဆယ်လုံးထက်မနည်းအနောက်တရဖုံရွာကိုဘုံသီးခုနှစ်လုံးထက်မနည်းကျေချခဲ့တယ်လို့ဝါရည်ရွာနဲ့အနောက်တရဖုံရွာဒေသခံတွေကဆိုကြပါဗျ။လီကျောင်းတက်ခဲမှုကြောင့်အနောက်တရဖုံကြီးရွာကအသက်18နှစ်အရွယ်ကိုဒန်းကျောင်းသားတဦးနဲ့ဝါရည်ကြီးရွာကအမျိုးသမီးနှစ်ဦးတို့ထိခိုက်ဒဏ်ရာတွေရရှိခဲ့ကြတယ်လို့ကြီးရွာနေဒေသခံတွေကသိရပါဗျ။မန္တလေးပြည်သူ့ကာကွယ်ရေးတပ်မတော်ဟာတအံတပ်မတော်ဦးဆောင်နေတဲ့တစ်တုံညာနှစ်ခေါ်စစ်စင်ရေးနဲ့အတူဟန်ချက်ညီညီတိုက်ပွဲဝင်နေပြီးလက်ရှိမန္တလေးတိုင်းမဒယာမြို့နယ်ကစစ်ကောင်စီတပ်စခန်း၈ခုကိုသိမ်းပိုက်ထားတယ်လို့မနေ့ကထုတ်ပြန်ပါတယ်။မဒယာမြို့နယ်မှာရှိတဲ့စစ်ကောင်စီတပ်တွေဖြစ်တဲ့တစ်တုံညာတဲလေလေချောင်းရံကာကွယ်ရေးအင်ဂျင်မြိုင်တပ်စခန်း၊ဆယ်တော်တပ်စခန်း၊ပန်တလေးတောင်တပ်စခန်း၊ရေစုတောင်တပ်စခန်း၊နေကြောတောင်တပ်စခန်းရွှေပထိုးတက်စခန်း၊ကျောက်ခလုတ်တက်စခန်းနဲ့အယ်ဖာဗီလက်မြေစက်ရုံရဲ့စူမိုကုံဖြစ်တဲ့မြင်းဒီတောင်တက်စခန်းတို့ကိုအပိသက်သိမ်းပိုက်ရရှိပြီးဖြစ်တယ်လို့ MTY PDF ကထုတ်ပြန်ထားတာပါ။တ
တက်တောင်ညာနေ့ခေါ်စစ်စင်ရေးအပိုင်းနှင့်စတင်ခဲ့တဲ့ဇွန်လ25ရက်နေ့ကစပြီးMDYPDFတပ်ဖွဲ့ကလည်းနောင်ချိုးမိုးကုတ်ကြောက်မဲမဒရာမြို့နယ်ကစစ်မျက်နှာတွေမှာစစ်စင်ရေးဖော်ဆောင်နေတာဖြစ်ပါတယ်။မဒရာစစ်စင်ရေးနယ်မြေအတွင်းမှာတော့စစ်ကောင်စီစီကလက်နက်မျိုးစုံ136လက်နဲ့ဆက်ဆက်ခဲရန်အမြောင်များကိုတင်စီရမိထားတယ်လို့ဆိုပါတယ်။ စစ်တပ်ပန်းနဲ့လက်နက်ချအညာခံသူစစ်ကောင်စီတပ်ဖွဲ့ဝင်66ဦးကိုလည်းအရှင်ဖမ်းဆီးရမိထားပြီးစစ်တပ်ပန်းဥပဒေနဲ့အညီထိန်းသိမ်းထားသလိုတပ်မိသားစုဝင်တွေဖြစ်တဲ့အမျိုးသမီးတကြီးရွယ်ဦးနဲ့ကလေးငယ်စုစုပေါင်း113ခန့်ဦးကိုလည်းကောင်းမွန်စွာထိန်းသိမ်းထားတယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ MDYPDFနဲ့အတူဒေသခံအဖွဲ့အစည်းတွေဖြစ်တဲ့မဒရာမျိုးမှန်တပ်ဖွဲ့၊လုံချိုရီးနဲ့အကြမ်းဖက်နေနေရင်အထူးတပ်ဖွဲ့SSDF တပ်ဖွဲ့တို့လည်းပူးပေါင်းတိုက်ခိုက်နေပြီးတမတ်ထားတဲ့စစ်ရေးပြင်းမှတ်တွေကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့သိရပါတယ်။ တနင်္လာနေ့တိုင်းသတင်းဌာနရဲ့မနက်ခင်းသတင်းအစီအစဉ်ကိုနားဆင်ပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။